အားလုံးပဲမင်္ဂလာပါ Food and Art Season ကနေပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ရေပတိဖြစ်ပါတယ်ကျွန်တော်ဒီစားပြမှာကတော့ဒါကိုရီးယားကင်မချီထမင်းကြော်ပေါ့နော်အခုချိန်မှာကလည်းဒါကိုရီးယားအစားအစာလေးတွေအရင်ကတည်းကကြီးနေတယ်ဆိုတော့ကျွန်တော်ဒီနေ့မှာတစ်ခါလေးချက်ပြီးတော့တစ်ခါလေးစားပြမှာအဲ့တော့စားလိုက်ရအောင်စီချလိုက်မယ်ဒါကျွန်တော်ကညဘက်ဆိုတော့ဗိုက်စာတက်တယ်လေ CO အနေတော်လောက်လေးပဲထဲမှာကျွန်တော်ကနည်းနည်းနည်းနေရောဒီနည်းနည်းထက်ထည့်လိုက်မယ်ကင်မချီလေးကိုတခါလေးဆက်ထည့်လိုက်ပါမယ်ကဲကင်မချီလေးနည်းနည်းလေးစင်ပြေလာပြီဆိုရင်ကြောက်ကြောင်လေးကိုအဲ့လိုမျိုးချောင်းလိုက်လည်းထည့်မယ်ညက်လည်းထည့်မယ်ပေါ့နော်ဒါကင်မချီရောလုံးဝအစင်ပြေပါပြီကြောက်ကြောင်နေကင်မချီရေဒါအစင်ပြေတော့တဲ့အချိန်လေးကြာရင်အမင်းလေးထည့်လိုက်မယ်ဒါကျွန်တော်ကညများစားရည်လို့ဆိုတော့အဲ့လည်းမွေးနေရပဲကိုရီးယားဆော့စ်လေးနည်းနည်းလေးထည့်မယ်။မြန်မာစားကျင်တဲ့သူတွေတော့ကောဒါသမီးမြန်မာထည့်ကြပေါ့နော်ကျွန်တော်ကတယောက်စားဆိုတော့ဒါလေးကအဆင်ပြေဒါလေးကတစ်ဖက်တည်းမှာပဲခဏထားပြီးတော့အဲ့မူလေးထည့်ကြအောင်။ Okay အခုတော့ဒါအဲ့မူလေးကင်မချီရေဒါကြောက်ကြောင်နေအဆင်ပြေသွားပြီဆိုတော့အချိန်မှကျန်တဲ့ဟာလေးနဲ့ထည့်။ဘာလို့ဖြူလိုက်မလဲ။မွေးနေရပဲနည်းလေးက၄ပိုင်းပိုင်းလိုက်မယ်ပေါ့နော်။ပမာဆုံးအရင်ဆုံး cheese ထည့်မယ်။တခြားအောင်တော့ cheese ပြားလေးထည့်မယ်။ပြီးရင်နောက်ထပ်တပုံကိုကျက်ဥလေးပေါ့။အာနောက်ထပ်ဒီလိုတခြားအောင်ကြတော့ဒီမှာဒီညိတော့စီအရလှလှပပလေး။ဒီမှာ cheese ထည့်မယ်။ဒီမှာကျောက်ထည့်မယ်။ဒီမှာရည်နေထည့်မယ်။တရာလောက်ပါဒီမှာအဲ့လိုလေးပုံပုံလိုက်မယ်ပေါ့နော်လေးပုံပုံပြီးတော့ဒီလှလှပပလေးစားမယ်။အဲ့တော့ကင်မချီထမင်းကြော်ရပါပြီဒီလောက်ဆိုအဲ့တော့ဒီအချိန်လောက်ဆိုရင်ဒါလူတိုင်းဗိုက်စာနေတဲ့အချိန်ပေါ့နော်အဲ့တော့ကြည့်နေတဲ့တွေလည်းဗိုက်စာနေလောက်ပြီးထင်ပါတယ်အဲ့တော့ကျွန်တော်မညာမတာစားပြပါမယ်ကောင်းပါလေကိုယ့်ကိုလုပ်ပြီးကိုယ့်ကိုစားလို့လားမသိဘူးကောင်းတယ်ပေါ့နော်စားကြပါဦးမချွေးတော့ကိုယ့်ကိုစားတော့ဒါအခုလိုအချိန်မှာပေါ့နော်ကိုရီးယားအစားအစာလေးရဲ့နာမည်ကြီးညာဆိုတော့ကင်မချီထမင်းကြော်လေးရလဲအဆင်ပြေပါတယ်ဒါအာဟုတ်ကိုယ့်ကိုလှုပ်စားလို့လားအရင်ကောင်းလားမာရင်ကြီးတယ်ငင်းချီလေးရယ်ငင်းကြီးလေးရယ်ချီစေးရယ်မှတ်ကြည့်ပါမကြီး cheese လေးကိုကြည့်တော့လားအမ်အောက်ကတော့တွဲကြကျွန်တော်ကိုရီးယားစားစာရဲ့ကြိုက်တော့တယ်မှာမိုးစေးစားစားပိုကောင်းလဲကိုရတာလဲကိုတိရပါနော်အဲ့မိုးလေးပါစားမယ်ကင်မချီကြိုက်တဲ့လူတွေကကင်မချီပါထက်တယ်လို့ထက်တယ်ပြီးစားလို့ရတယ်။ကဲအဲ့တော့ cheese ပိုင်းလေးကိုထပ်စားမယ်။ cheese ပိုင်းမစားသေးပါဘူးနော်။ကျုပ်အနှစ်ပါတဲ့ပိုင်းလေးကိုစားမယ်။ခုချိန်ကကြည်နေတယ်တွေ့တယ်တရေကြနေတော့ပြီနေလိုက်ကင်မချီကိုအဲ့လိုမျိုးထမင်းကြော်ပေါ်ဝင်ဘေးနားမှာနည်းနည်းလေးခြံထားသေးပါလို့ဆိုတော့ဒါကင်မချီရတာကြီးပဲတက်တက်စားခြင်းလို့ကဲခုတော့ပြောင်းသွားပါပြီတော်တော်စားလိုက်တာပြောင်းသွားပြီပေါ့နော်ဒီနေ့ချက်ပြသွားတာကဒါကိုရီးယားကင်မချီထမင်းကြော်ပါဒါလိုက်ချက်ပြီးတော့လဲစားလို့ရရပေါ့နော်အားလုံးကျေးဇူးများကြီးတင်ပါတယ်အစားအနေဆုံးလေးရှိပြီးတဲ့သူတွေအကုန်လုံးကျေးဇူးများကြီးတင်ပါတယ်